များတို့သိလား2012ခုနှစ်လောက်ကတငယ်ချင်းမရှိဘူးမိတ်ဆွေမရှိဘူးပတ်ဝန်းကျင်နဲ့တော့စကားပြောဖို့အရန်ရှက်တက်တဲ့ကောင်လေးတယောက်ကကင်မရာကိုတငယ်ချင်းတယောက်လိုသဘောထားပြီးစကားပြောဖို့ဆုံးဖြတ်ခဲ့တယ်အဲ့ဒီဆုံးဖြတ်ချက်ကပဲအခုချိန်မှာသူ့ကဘာအောင်မြင်ဆုံး YouTuber ဖြစ်နေရဆိုရင်ခင်ဗျားတို့ယုံမလားမယုံလို့မရအောင်ဒါတကယ်ဟုတ်ပါတယ်အခုကျွန်တော်ပြောနေတဲ့သူကတော့ကဘာအောင်မြင်ဆုံး YouTuber Mr. B ရဲ့ဇလံမှာသူ့ကို1998ခုနှစ်မေလ9ရက်နေ့မှာMr. B ဆိုနာမည်ကြီးလာမဲ့ James Steven Donaldson ကိုအမေရိကန်ပြည်ထောင်စုမှာမွေးဖွားခဲ့ပါတယ်သူ့ကိုရှစ်စလုံးနဲ့ဂျင်မီလို့လည်းခေါ်ကြတယ်သူမိဘတွေကအမေရိကန်စစ်တပ်မှာတာဝန်ထမ်းဆောင်ကြတယ်ဂျင်မီရဲ့ငယ်ဘဝစိတ်ညစ်စရာတွေနဲ့ပြည့်နေနေတယ်မိဘနှစ်ဦးရဲ့စကားများရန်ဖြစ်တဲ့နေတူကကြားနေကြရတယ်2009ခုနှစ်မှာတော့မိဘနှစ်ဦးကွာချင်းပြတ်ဆဲခဲ့ရကြောင်းဂျင်မီကမိတကွဲဖတကွဲနဲ့နှွေးထွေးမှုစွာမရခဲ့ဘူးဂျင်မီကဆွဲလန်းမှုပြင်းထန်တဲ့ဇယိုက်လက္ခဏာကိုပြသတယ်တခုခုစိတ်ဝင်စားရတယ်အဲ့ဒီအရာကိုထမင်းမိတ်ဟင်မိတ်လှုပ်တဲ့အကျင့်ရှိတယ်အဲ့ဒီဆွဲလန်းမှုဟာအသက်10နှစ်အရွယ်မှာဘီဘောပေါ်ဆရာထက်သန်မှုမှာပိုပြီးပေါ်လွင်လာခဲ့တယ်အသင်းလိုက်ကစားရတော့နှစ်သက်တယ်ဒါပေမဲ့သူအသင်းထဲမှာထီးကျန်တဲ့သူတယောက်ပဲဖြစ်ခဲ့တယ်သူကလူတွေကြားမှာအတော်လေးမတတ်မတာဖြစ်ခဲ့ရတယ်ဘီဘောကွင်းထဲမှာဆိုလည်းမျက်နှာအမြဲတမ်းညှိုးငယ်နေလိမ့်ရှိဂျင်မီမှာတငယ်ချင်းမရှိဘူးအမေကလည်းဝန်ထမ်းဖြစ်တာနေအိမ်မှာနေရတယ်တိတ်မရှိဘူးဒါကြောင့်အိမ်မှာအချိန်ဖြုံးမှုတစ်ခုခုလိုအပ်လာခဲ့တယ်အဲ့ဒီအချိန်မှာသူ့လိုတာမန်လူတွေတောင်ဖန်တီးပြီးမျှဝေလို့ရတဲ့ WhatsApp တစ်ခုကိုရှာတွေ့သွားခဲ့အဲ့ဒါ YouTube ပဲဖြစ်တယ် YouTube မှာဂျင်မီဟာ Minecraft နဲ့ Call of Duty လို့ game video လေးတွေစတင်ကြည့်ရှုမိခဲ့ပြီးချက်ချင်းပဲသူကဘေးဘောကိုဆွဲလန်းတယ်လို့ YouTube ကိုလည်းဆွဲလန်းသွားခဲ့နောက်ပိုင်းမှာသူ့လိုပဲ YouTube ကိုဆွဲလန်းနေတဲ့ Chris Tyson နဲ့မိတ်ဆွေတွေဖွဲ့ခဲ့ကြတယ်သူတို့နှစ်ယောက်တွေ့တိုင်း2နှစ်လောက်ထိ YouTube အကြောင်းပဲပြောကြတယ်ဂျင်မီအသက်12နှစ်ရောက်တော့သူအရန်အားကျနေတဲ့ Woody Gamer တက်ဟာဝင်ငွေပိုကောင်းတဲ့ content creator တယောက်ဖြစ်လာဖို့အတွက်အလုပ်ပါထွက်လိုက်တယ်ဆိုတာသူသိလိုက်ရတယ်ချက်ချင်းပဲဂျင်မီသဘောပေါက်သွားတယ်သူအရန်ဆွဲလန်းနေတဲ့ YouTube ကဝင်ငွေတွေရှာပြီးအလောက်ကတစ်ခုအနေနဲ့ရက်တီလို့ရတယ်ဆိုတာအဲ့ဒါကြောင့်သူက YouTube channel တစ်ခုတည်ထောင်ဖို့ဆုံးဖြတ်လိုက်တယ်သူစပြီးထောင်လိုက်တဲ့ channel နာမည်က Mr. B 1000ဆိုပြီးပေးခဲ့တယ်နောက်တော့1000ကိုဖြုတ်ပြီးရိုးရိုးရှင်းရှင်းနဲ့ Mr. B လို့ပဲပြောင်းလိုက်တယ်အစားပိုင်းမှာသူက game stream မှာတယောက်အနေနဲ့ game ကစားနေတဲ့ video တွေကိုဖန်တီးခဲ့တယ်နောက်တော့နာမည်ကြီး YouTuber ရဲ့ဝင်ငွေရပုံနဲ့ YouTube ရဲ့လှုပ်လှုပ်တဲ့ပုံစံတွေပတ်စံဘလို့ပေးလဲဆိုတာတွေကို video တွေဖန်တီးခဲ့တယ်အံ့ဩစရာကောင်းတာကလူတွေရှေ့မှာစကားမပြောရတဲ့ကောင်လေးတယောက်ကကင်မရာရှေ့မှာတော့သူ့ရဲ့စစ်မှန်တဲ့ကိုယ်ရည်ကိုယ်အတွေ့ကိုလည်းတကူရှာပြနိုင်ခဲ့တယ်အသက်15နှစ်အရွယ်ဒီဘေးဘောကစားလိုက် YouTube video တွေဖန်တီးလိုက်နဲ့သူ့ရဲ့ဘဝကပုံမှန်တိုင်းပဲလည်ပတ်နေခဲ့တနေ့မှာတော့အကုန်လုံးပဲပြောင်းလဲသွားခဲ့တယ်ကိုယ်အလေးချင်းတိတိတတ်တာကြာနေရကိုသတိထားမိပြီးဘိုက်ကလည်းအမြဲတမ်းအောင့်နေရကြောင်းဆရာဝန်နဲ့စစ်ကြည့်တဲ့အခါပြင်းထန်တဲ့အစာရင်ဥလန်းကြောင်းယောဂဖြစ်နေမှသိလိုက်ရတယ်အဲ့ဒါကြောင့်သူ့ဝါသနာပါတဲ့ဘေးဘောအကစားကိုစွန့်လွတ်ခဲ့ရတယ်မစ္စတာဘီကဝမ်းနဲ့နေပေမဲ့ဒီယောဂကပဲသူ့ကို YouTube မှာအရင်တက်ပို့ပြီးစူးစမ်းလို့စိတ်ပိုင်းပြက်စေခဲ့တယ်။ तू YouTube မှာဗီဒီယိုတွေဖန်တီးနေတာနှစ်နဲ့ရှိကြာနေပေမဲ့သူ့အမေကလုံးဝမသိခဲ့ဘူး။တကယ်တော့ तू အခန်းထဲမှာဗီဒီယိုရိုက်နေတော့သူ့အမေကကွန်ပျူတာမှာတငယ်ချင်းတွေနဲ့စကားပြောနေရပဲထင်ခဲ့တာ။ Mr. B ကသူ့ရဲ့ဖုန်းအဆုပ်လေးနဲ့ပဲဗီဒီယိုတွေရိုက်ပြီးလက်တော့အဟောင်းလေးနဲ့ပဲအပ်တစ်ခဲ့တာပါ။ဒါပေမဲ့ပိုကောင်းတဲ့ဗီဒီယိုတွေဖန်တီးဖို့အရှိခံလိုအပ်တဲ့ပစ္စည်းတွေဝယ်ရမယ်ဆိုတာ तू သဘောပေါက်တယ်။ဒါကြောင့်သူ့ရဲ့မုံမိုးကိုရွှေ့တာဆိုပြီးလက်တော့ microphone နဲ့မီးတွေလိုမျိုးပိုကောင်းတဲ့ပစ္စည်းကိရိယာတွေဝယ်ယူခဲ့တယ်။ရလာတဲ့အရှိခံပစ္စည်းအရှိုးနဲ့လက်တွေ့မှာပိုကောင်းတဲ့ဗီဒီယိုတွေဖန်တီးဖို့စတင်စူးစမ်းခဲ့တယ်။ Mr. B နဲ့ Chris တို့ကလူအများကိုဖျော်ပြရင်ယူရပြီးပြက်လုံးများနဲ့လည်းဖျော်ပြခဲ့ကြတယ်။ Mr. B က YouTube မှာစူးစမ်းလာ2နှစ်ကျော်ရှိလာပေမဲ့အောင်မြင်မှုတော့မရသေးပါဘူး။သူ့ကိုမငြီးမညူစက်စူးစမ်းစီတဲ့တခုတည်းသောຢာကစိတ်အားထက်သန်မှုပါပဲ။သူကဘလောက်ထိအောင်စိတ်အားထက်သန်လဲဆိုရင်ကမ္ဘာအောင်မြင်လို့ YouTuber ဖြစ်ရမယ်။အဲ့လိုဖြစ်မလာမရင်သူ့ဘဝရဲ့အဆုံးထိစူးစမ်းသွားမယ်ဆိုပြီးသူတန်လေးညာရှာထားရဲဆိုတဲ့အကြောင်းအင်တာဗျူးတစ်ခုမှဖြေထားဘူးလေ။ဒါပေမဲ့သူ့အမေကလုံးဝအောင်မပေးဘူး။သူအသက်18နှစ်အရွယ်မှာကြောင်းမတက်တော့ပဲ YouTube မှာပဲအချိန်မီစူးစမ်းခြင်းတယ်လို့သူ့အမေကိုပြောတယ်။ဒါကိုလုံးဝလက်မခံတဲ့သူ့အမေကအိမ်ပေါ်မှာနေခြင်းကြောင်းတက်အဲ့လိုမှမဟုတ်ရဲ့အိမ်ပေါ်ကဆင်းဆိုပြီးသူ့ကိုပြောခဲ့။ Mr. B လည်းရွေးချယ်စရာမရှိရဲ့ဆိုနေ့ဘက်မှာကြောင်းတက်ဟန်ဆောင်ပြီးတခြားနေရာမှာ YouTube ဗီဒီယိုတွေဖန်တီးပြီးအမေမသိအောင်ခိုးလုပ်ခဲ့။ Mr. B ကကြီးမားတဲ့အားထုတ်မှုတွေလိုအပ်တဲ့ထူးခြားတဲ့ဗီဒီယိုတွေကိုစတင်ဖန်တီးခဲ့တယ်။ plastic ဓာတ်နဲ့ဇပွဲကုန်းကိုလှီးဖြတ်ပြတာမျိုးတွေလုပ်ပြခဲ့တယ်။ plastic နဲ့လှီးရအတော်ခက်ခဲပေမဲ့ဗီဒီယိုကလည်းအတော်လေးပေါက်ခဲ့တယ်လို့ပြောရအောင်။ကြီးစုသူအရန်များခဲ့တာကြောင့်ဝင်ငွေလည်းအထိုက်လျောက်ရခဲ့တယ်။ဒါကြောင့်ဗီဒီယိုတွေလွတ်လွတ်လပ်ဖန်တီးလို့ရအောင်အမေအိမ်မှာမနေတော့ပဲအိမ်ငါပြီးတယောက်လည်းတီးတက်နေရဲ့။ဒီလိုနဲ့တစ်နေ့မှာ Chris နဲ့ Mr. B တို့ဟာအပိုင်း900ကျော်လောက်ရှိတဲ့နာယူတိုဆိုတဲ့ TV ဇာတ်လမ်းတစ်ခုကိုမထင်မဲ့ပဲကြည့်ပြသွားကြတယ်။ Mr. B ကိုမကြည့်ပဲမနေနိုင်တော့အောင်ဆွဲဆောင်နိုင်ခဲ့။ဒါကြောင့်ဇာတ်လမ်းတွဲလို့ကြည့်နေရင်ဆွဲဆောင်နိုင်မဲ့ဗီဒီယို idea တစ်ခုကိုစိတ်ကူးရခဲ့။ဒါကြောင့်ဗီဒီယိုတစ်ခုမှာတစ်ကနေ3သိန်းထိရေတွက်ပြခဲ့။သူရေတွက်လို့ပြီးတဲ့အချိန်မှာနာရီ40ထိကြာခဲ့။အဲ့ဒီဗီဒီယိုကို YouTube မှာတင်လိုက်တာအံ့ဩစရာကောင်းလောက်ပထမ9ရက်အတွင်းကြည့်ရှုသူ9သန်းအထိကျော်ခဲ့။ဗီဒီယို400ကျော်လောက်ဖန်တီးပြီးမှအဲ့ဒီတစ်ပုတ်ထဲပဲလူသိများခဲ့တာ။ဒါသူ့အတွက်တော့ဝမ်းနဲ့ပီတိဖြစ်ရတဲ့အခိုက်အတန့်လေးပါပဲ။ YouTube မှာအောင်မြင်ဖို့အတွက်သူများထက်ထူးခြားပြီးအလွန်စိတ်ဝင်စားစရာကောင်းအောင်မယုံနိုင်စရာတွေလုပ်ပြရမယ်ဆိုတာသူသဘောပေါက်လာတယ်။
အဲ့ဒီနောက်မှာတော့2သိန်းတိရေတွက်ပြတဲ့ဗီဒီယိုတစ်ခုရိုက်ကူးခဲ့တယ်အဲ့ဒီနောက်တော့ဖန်တွေနဲ့တိုက်သလုံးဆော့ပြတယ်အဲ့ဒီဗီဒီယိုများကြောင့်ပဲ2019ခုနှစ်ရောက်မှာတော့ subscriber 0ကနေတသန်းထိရလာခဲ့တယ်ဒါကြောင့် Mr. V ကကြော်ညာများရိုက်ကူးဖို့ထိကမ်းလှမ်းခံခဲ့ရပြီး Quick ကုမ္ပဏီကသူ့ကို$9000နဲ့ကမ်းလှမ်းခဲ့တယ် Mr. V ကဒီကြော်ညာပေါက်စီရမယ်ဒါမှကျွန်တော်$1000ပေးရမယ်အဲ့လိုတောင်းဆိုခဲ့သူ့ရဲ့ထူးခြားမှုနဲ့လုံနိုင်စွမ်းကိုယုံကြည်တဲ့ကုမ္ပဏီကသဘောတူခဲ့တယ်အဲ့ဒီငွေနဲ့ Mr. V ကတခြား YouTuber တွေအိမ်မက်ထဲတော့ထင်မမှတ်နိုင်တဲ့အရာတစ်ခုလုံးပြခဲ့တယ်။အဲ့ဒါကတော့အိမ်ရှီယာမဲတယောက်ကို$1000လုံးပေးလိုက်တာပါ။ Quick ကအဲ့ဒီလူရဲ့တုတ်ပြန်မှုကိုဗီဒီယိုရိုက်ကူးခဲ့ပြီး YouTube မှာပြန်နေတဲ့အခါဗီဒီယိုကပြန့်နှံ့သွားခဲ့တယ်။ Mr. V ကအောင်မြင်လာတဲ့တပြိုင်တည်းကုမ္ပဏီမှတ်တံဆိပ်ပေါင်းများစွာက Mr. V နဲ့လက်တွဲခဲ့ကြတယ်။အဲ့ဒီကနေဝင်တဲ့ပတ်စံတွေကို Pride အလှူများလုပ်ခဲ့။နောက်တစ်ခုကပီဇာပို့တဲ့သူကို$1000ပေးခဲ့တယ်။အဲ့ဒီနောက်တော့သူ့အမေကို$1သိန်းပေးပြီးအကျွေးတွေလည်းဆက်ပေးခဲ့။ Mr. V ရဲ့နီးကရိုးရှင်းပါတယ်။ဗီဒီယိုတစ်ခုကရတဲ့ငွေအားလုံးကိုနောက်ဗီဒီယိုမှာပါတဲ့သူတွေစီလှူဒန်းလိုက်တာပါ$1000ကနေ2000ထိပေးတာလူ3သိန်းမှာတယောက်တောင်မလုံနိုင်တဲ့ထူးခြားတဲ့အရာပါသူ့ဗီဒီယိုကိုမြင်တာနဲ့မငြင်းနိုင်လောက်အောင်ဆွဲဆောင်နိုင်တယ်အမှန်တကယ်လိုအပ်နေတဲ့သူတွေကိုပေးလိုက်လို့ပြင်ရတဲ့တုတ်ပြန်မှုကကြီးစုသူတွေကိုကြည်နူးစေတဲ့စိတ်ခံစားချက်ကိုပေးနိုင်ပါတယ်အဲ့ဒါကြောင့်သူ့ဗီဒီယိုတွေကအရန်အောင်မြင်တာဗီဒီယိုတစ်ခုချင်းစီရဲ့အောင်မြင်မှုနဲ့တူ YouTube ကရတဲ့ဝင်ငွေနဲ့ကြော်ညာအမှတ်တရတွေကရတဲ့ဝင်ငွေကအရန်ကိုများပြားခဲ့ပါတယ်ဒီနေ့အချိန်ဒီပိုကောင်းတဲ့ဗီဒီယိုတွေကိုဖန်တီးနိုင်စေခဲ့ပါတယ်2018ခုနှစ်မှာ Mr. V ကဖန်တီးမှုနောက်တစ်ခုကိုတက်လှမ်းခဲ့ပါတယ်အရင်က plastic ဓာတ်နဲ့စကွဲကုံကိုလှိဖြတ်ပြတာမျိုးတစ်ကနေတသိန်းတိရေတွက်ပြခဲ့တာမျိုးတွေတဲ့နောက်တစ်ဆင့်ကိုတက်လှမ်းဖို့$ထောင်ပေါင်းများစွာရင်းနှီးမြှုပ်နှံခဲ့ပါတယ်ဥပမာကတ်ထူပုံများနဲ့အေယာမအိမ်တလုံးဆောက်ပြတာရေအောက်မှာ24နာရီထိုင်ပြတာတွေနဲ့ဗီဒီယို format တစ်ခုဖြစ်တဲ့စင်ခေါ်မှုများနဲ့မိတ်ဆက်ပေးခဲ့ပါတယ်အဲ့ဒီဗီဒီယိုမှာပါဝင်သူများအားလုံးစိတ်ဝင်စားစရာတာဝန်များပေးအပ်ထားပြီးအနိုင်ရသူကကြီးမားတဲ့ဆုလက်ကိုရရှိမှာဖြစ်ပါတယ်ကားတစ်စီးကိုလက်တစ်ဖက်ထဲနဲ့အကြာကြီးကင်နိုင်သူကိုကားကိုပိုင်ဆိုင်ခွင့်ပေးတာမျိုးအဲ့လိုပဲတခြားဗီဒီယိုမှာလည်းအနိုင်ရသူကိုပိုင်ချက်လျင်တစ်စီးပေးခဲ့တာမျိုးအကောင်းဆုံးအပိုင်းကတော့ Mr. V ရဲ့တငယ်ချင်းတွေဖြစ်တဲ့ရှန်ဒလာဟဲလိုနဲ့နိုလန်ဟန်ဆန်တို့လိုရှင်းလန်းဗီဒီယိုတွေမှာပါဝင်လာတာပါပဲ Mr. V ဖန်တီးထားတဲ့ဗီဒီယိုစတိုင်ဟာလူကြိုက်များတဲ့တပြိုင်တည်းကြီးစုသူကလည်းမရေတွက်နိုင်လောက်အောင်များပြားလာခဲ့ပါတယ်2018ခုနှစ်မှာ Mr. V က subscriber 3 သန်းထိရရှိခဲ့တယ်ဒါပေမဲ့ Mr. V ကသူ့ရဲ့တမ်းမေးတွေကိုဆွဲဆောင်မှုရှိအောင်ပြင်ရမယ်ဆိုတာသဘောပေါက်တယ်ရင်ကတမ်းမေးတွေကမတက်ရက်တဲ့ပြင်ဆွဲဆောင်မှုလည်းမရှိဘူးဒါကြောင့်လူတွေကြည့်ချင်လာအောင်ဆွဲဆောင်နိုင်မဲ့စိတ်ပိုင်းဆိုင်ရာ viewer တွေကိုအသုံးပြုခဲ့ဥပမာဒီဗီဒီယိုမှာသူကတယောက်တည်းအရှုပ်ခံထားပြီး24နာရီကြာနေထိုင်ခဲ့တယ်ဗီဒီယိုရဲ့တမ်းမေးမှာရှုပ်ပွားမနေပဲရှင်းရှင်းလင်းလင်းပဲတုံးထားတယ်ကြီးစုသူရဲ့အာရုံကိုပြချင်တဲ့ဇက်ကောင်ကိုလိုလျောက်ဆွဲဆောင်နိုင်စေတယ်ဒီလိုဗီဒီယိုမစခင်ကမြင်နေရမယ့်တမ်းမေးကစားအသေးစိတ်ပြင်ဆင်ခဲ့ပါတယ်ဒီဗီဒီယိုမှာသူကကမ္ဘာအကြီးဆုံး၄ခုမျှော်စင်ကြီးကိုတိစောက်နေပါတယ်ဒါကြောင့်ဒီမျှော်စင်ကိုနောက်ခံထားပြီးသူကရှေ့မှာနေရာယူထားပါတယ်လူစိတ်မှာပြန်ပြန်လူသားတဦးရဲ့အရွယ်စားကိုတိတိကျကျမှန်းဆနိုင်တယ်ဒါကြောင့်ဒီမျှော်စင်ကလူသားတဲ့အစာပေါင်းများစွာကြီးနေတာကိုမြင်ရတဲ့အခါကျွန်တော်ရဲ့စိတ်ဟာရှက်ရှင်းပဲအံ့အားသင့်သွားကြပြီးလူတွေကဗီဒီယိုကိုနှိပ်ကြည့်ကြပါတယ်နောက်ဆုံးအနေနဲ့သူ့ဗီဒီယိုရဲ့တမ်းမေးပေါ်ကပုံနေပေါ်မှာစိတ်ပိုင်းဆိုင်ရာတွန်းအားဖြစ်စေဖို့အတွက်အယောင် theory တွေကိုအသုံးပြုခဲ့ပါတယ်ဒီတမ်းမေးပုံမှာသူ့ကိုလိမ်မော်ရောင်နဲ့ထင်ရှားစေဖို့အတွက်နောက်ခံနေရန်ကိုအမဲရောင်လုပ်ထားခဲ့ပါတယ်တကယ်ဗီဒီယိုထဲမှာတော့နေရန်ကအဖြူရောင်ဒီလိုတမ်းမေးကိုတေချာသေးစိတ်ပြင်ဆင်ပြီးဆွဲဆောင်နိုင်တာကြောင့်ဗီဒီယိုကလေးနှိပ်ကြည့်မှုနှုန်းကတိတိကျကျမြင့်တက်စေခဲ့ပါတယ်ဒါကတော့တမ်းမေးရဲ့အရေးပါပုံကိုကြုံလို့တွဲပြီးရှင်းပြတာပါဒါပေမဲ့ Mr. V က YouTube မှာအောင်မြင်ဖို့အတွက်တမ်းမေးတစ်ခုတည်းကောင်းနေုံနဲ့မလုံလောက်ဘူးဆိုတာသိတယ်လူတွေကဗီဒီယိုအဆုံးထိမကြည့်ဘူးဆိုရင်စူးစမ်းပြီးဖန်တီးထားသမျှဘာမှတက်ရောက်မှုရှိမှာမဟုတ်အဲ့ဒါကြောင့်သူကသူ့ရဲ့ဗီဒီယိုတွေကိုကြည့်ရှုသူတွေအဆုံးထိကြည့်စေဖို့အတွက်မိနစ်အလိုက်ထူးခြားတဲ့နီးဗျူဟာတွေနဲ့ဖန်တီးခဲ့တယ်ဒီလိုနီးဗျူဟာတွေသူ့ရဲ့အတွင်းပိုင်းပေါက်ကြားလာတဲ့စာရွက်စာတမ်းများမှာအတိအကျဖော်ပြထားတယ်အဲ့ဒီအချိန်ကသူဖန်တီးထားတဲ့ဗီဒီယိုတွေကဗျမ်းမြ15မိနစ်ဝန်းကျင်လောက်ရှိတယ်လို့သူတွက်ချက်ခဲ့တယ်အများစုက YouTube မှာပရိသတ်30မှ50ရာခိုင်နှုန်းအထိဟာပထမ1မိနစ်အတွင်းမှာပဲဗီဒီယိုကပြန်ထွက်သွားတယ်ဆိုတာသူသိတယ်။အဲဒါကြောင့်ဗီဒီယိုအစမှာသူပေးချင်တဲ့ message ကိုတမ်းမေးနဲ့တိုက်တယ်မှာပြသခဲ့တာ။ဒီဗီဒီယိုမှာနားမကြားသူ1000ကိုပထမဦးဆုံးချိန်နားကြားအောင်ကူညီပေးတော့မှာပါ။ကြည့်ရှုသူကဗီဒီယိုရဲ့အကြောင်းအရာကိုရမ်းစိတ်ဝင်စားပြီးဗီဒီယိုကိုကြည့်ချင်လာအောင်ဆွဲဆောင်ပါတယ်။ဗီဒီယိုရဲ့ပထမ10စက္ကန့်အတွင်းမှာပဲပထမဦးဆုံးလူကိုနားကြားကရိယာတက်ဆင်ပေးပါတယ်။ဒါကြောင့်ကြည့်ရှုသူကစိတ်ကြည်နမှုရရှိပြီးဗီဒီယိုကိုဆက်ကြည့်ကြပါတယ်။1မိနစ်ကနေ3မိနစ်ကြားမှာတော့ထူးခြားစေတဲ့နီးဗျူဟာတွေကိုအသုံးပြုပါတယ်။အရှိခံအားဖြင့်ဇလန်းကဒီအပိုင်းမှာအရန်ကိုဆွဲဆောင်မှုရှိနေရကြောင်းကြီးစုသူကဇလန်တဲ့မျောပါလာပြီးနောက်ဆုံးဘာဖြစ်မလဲဆိုတာကိုမြင်ရဖို့စိတ်လှုပ်ရှားလာစေပါတယ်3မိနစ်ကျော်တဲ့အခါကြီးစုသူပြင်မသွားပဲအဆုံးထိပါလာအောင်အားသိစေလောက်တဲ့စိတ်ဝင်စားစရာကောင်းတဲ့အရာတွေကိုလုပ်ပြလေးရှိပါတယ်ဥပမာဒီဗီဒီယိုထဲမှာသူကကရိန်းပေါ်မှာအိမ်တလုံးကိုပြုတ်ကျစေခဲ့ပါတယ်ဒါမှမဟုတ်ကြီးစုသူညင်းငွေမသွားအောင်စင်ခေါ်မှုများစွာတွင်မျော်လင့်မထားတဲ့အလှည့်ပြောင်းတစ်ခုခုနဲ့ဆွဲဆောင်ပါတယ်3မိနစ်မှ6မိနစ်ထိဇလန်နဲ့ဇက်ကောင်ကိုစိတ်ခံစားချက်ဆိုင်ရာရှေ့ဆက်တိစောက်ထားပြီးစိတ်လှုပ်ရှားစရာကောင်းတဲ့အရာများလည်းပါရှိပါတယ်6မိနစ်ကျော်မှနောက်ထပ်ဖျော်ဖြေမှုတစ်ခုထပ်လုပ်ပြပါတယ်နောက်ဆုံးကြီးစုသူကိုအဆုံးထိပါလာစေခဲ့ပါတယ်ဗီဒီယိုဆုံးမှာတော့ဆုံးဖြတ်ချက်တစ်ခုကိုရှာပေးထားပါတယ်ဒီလိုရည်ရွယ်ချက်နဲ့ဖန်တီးထားတဲ့ဗီဒီယိုဟာကြီးစုသူကိုအမြင့်ဆုံးထိစိတ်ကြည်နမှုပေးနိုင်ပါတယ်အခုလိုအသေးစိတ်ပြင်ဆင်ပြီးဖန်တီးထားတာကြောင့် Mr. V တို့ရလက်ဟာလည်းသူ့ဗီဒီယိုကိုမြင်ရင်မကြည့်ဘဲမနေနိုင်တော့တစ်စက္ကန့်မှမရှမ်းလက်ပဲကြည့်စေခဲ့ပါတယ်
Mr. B ရဲ့ဒီနီးဗျူဟာကအမခမ်းပါပဲသူဟာအခုလို YouTube ကို YouTube ပြီးတေချာအာရုံစိုက်ပြီးဖန်တီးနိုင်ခဲ့တာကြောင့်2019ခုနှစ်မှာတော့ subscriber 30ထိရရှိခဲ့ပါတယ်နောက်နှစ်အနည်းငယ်မှာတော့ Mr. B ကသူ့ရဲ့အောင်မြင်မှုအချိန်ဝါနဲ့တူ Feedtable လို့ခေါ်တဲ့ chocolate မှတ်တံဆိပ်ကိုထုတ်လို့ရောင်းချခဲ့ပါတယ်နောက်ပြီးသူဟာ view stat အမည်နဲ့ YouTube Analytics 2တစ်ခုကိုလည်းဖန်တီးခဲ့ပါတယ်2024ခုနှစ်ရောက်မှာတော့ Mr. B က subscriber 300ထိကျော်ကသူ့ရဲ့အိမ်မက်ဖြစ်တဲ့ကမ္ဘာအောင်မြင်ဆုံး YouTuber ဖြစ်လာခဲ့ပါတယ်ဒါပေမဲ့အပင်မြင့်လေတိုက်လေဆိုတဲ့စကားအတိုင်းပဲထင်မဲ့မထားတဲ့ကြီးမားတဲ့အလှည့်ပြောင်းတစ်ခုဖြစ်ပျက်ခဲ့ပါတယ်2024ခုနှစ်နှစ်အလယ်ပိုင်းလောက်မှာ Mr. B အဖွဲ့ဝင်ဟောင်းတဦးဖြစ်တဲ့ဒေါ်ဆန်ဖရန့်ဟာထင်မှတ်မထားတဲ့ဗီဒီယိုတစ်ခုရိုက်ကူးပြီး Mr. B ကိုပုတ်ခတ်ခဲ့ပါတယ်ဒီဗီဒီယိုမှာတော့ Mr. B ကိုဆွဆွဲထားပြီး Mr. B လိုပဲကွန်ပျူတာနဲ့ထုတ်လုပ်ထားတဲ့ graphic ကိုဖန်တီးပြီးဗီဒီယိုတူပြုတ်လုပ်ပါတယ်နောက်တစ်ခုဆွဆွဲတာက Mr. B ရဲ့ Pride လုတ်တဲ့ channel မှာအလှငွေများနဲ့ Pride လုပ်ငန်းများကလည်းအတူရောင်ပဲဖြစ်တယ်သူ့ရဲ့စိန်ခေါ်မှုပြိုင်ပွဲဗီဒီယိုများမှာလည်းအနိုင်ရတဲ့သူကိုတစ်ခါမှစုပေးအပ်တာမရှိဘူးလို့ဆွဆွဲခဲ့ပါတယ်ဒီဗီဒီယိုနှစ်ခုကိုကြည့်ရှုသူ10သန်းကျော်ခဲ့ပါတယ်ဒါကြောင့် YouTube နယ်ပယ်အတိုင်းဝမ်းမှာလည်းကြီးကြီးမားမားပွက်လို့ရိုက်စီခဲ့ပါတယ်။ Mr. B ရဲ့ဗီဒီယိုတွေကိုမကြိုက်တဲ့သူတန်ပေါင်းများစွာလည်းပေါ်လာခဲ့ပါတယ်။သူနဲ့အတူလက်တွဲထားတဲ့ကုမ္ပဏီအမှတ်တရပေါင်းများစွာကလည်းယုံကြည်မှုမရှိတော့တဲ့အတွက်သဘောတူစာချုပ်များဖျက်သိမ်းခဲ့ကြပါတယ်။နောက်ပြီး Boycott Mr. B ဆိုတဲ့စကားလုံးဟာ social media မှာရေပန်းစားလာခဲ့ပါတယ်။ Mr. B ရှာချုံမှုစတင်ပြီလို့လူတိုင်းထင်ခဲ့ကြတယ်။ဒါပေမဲ့ဇလန့်မပြီးသေးပါဘူး။ဒီလိုအခြေအနေမျိုးမှာတခြားဘယ်သူမှဆိုထိတ်လန့်ရှောက်ရှားသွားနိုင်ပါတယ်။သို့တော့ Mr. B ရဲ့တည်ငြိမ်ရင်းချက်မှုကိုပြသခဲ့ပြီးအဲ့ဒီဆွဆွဲချက်များကိုရှင်းရှင်းမတုတ်ပြန်ပါဘူးမကြခင်မှာပဲ Sogi C ရဲ့အမည်ရှိ YouTube channel တခုဟာဒေါ်ဆန်ရဲ့ဆွဆွဲချက်များကိုဖြည့်ရှင်းပေးတဲ့အသေးစိတ်ဗီဒီယိုတခုတင်ခဲ့ပါတယ်ဥပမာဒေါ်ဆန်က Mr. B ဟာသူ့ဗီဒီယိုထဲမှာကွန်ပျူတာကနေထုတ်လုပ်ထားတဲ့ Sharata ကိုအသုံးပြုပြီးအတုလုပ်ထားတယ်လို့ပြောခဲ့ပါတယ်ဒါပေမဲ့ကျိတ်ဆက်ကအမှန်တကယ်ပါအဲ့လိုပဲတခြားဆွဆွဲချက်များကိုလည်းမှားယုံကြောင်တက်သေးများနဲ့အသေးစိတ်ရှင်းပြခဲ့ပါတယ်နောက်ရက်တစ်ပတ်နည်းငယ်ကြာမှာ Mr. B က3နာရီနီးပါးကြာတဲ့ podcast တစ်ခုကိုရိုက်ကူးခဲ့ပြီးသူဖန်တီးထားတာဟာဘာအလိမ်ညာမှမပါပဲအစစ်မှန်တွေဖြစ်တယ်ဆိုတဲ့အကြောင်းနဲ့ဆွဆွဲချက်တစ်ခုချင်းစီကိုတုတ်ပြန်ခဲ့ပါဥပမာပြောရရင်သူ Pride လုပ်တဲ့ Big Philanthropy Channel ဟာမှတ်ပုံတင်ထားပြီးအကျိုးမြတ်မြူတဲ့ channel တစ်ခုဖြစ်ပြီးအဲ့ဒီ channel ရဲ့စီးရင်စစ်ထားတဲ့အကောင့်စာရွက်စာတမ်းများအားလုံးကိုအများပြည်သူကြည့်ရှုနိုင်အောင်ရှင်းပြခဲ့ပါ channel ထဲမှာလှုပ်ဆောင်ခဲ့တဲ့ Pride လုပ်ငန်းများဟာအစစ်မှန်ဟုတ်မဟုတ်ကိုကဘာပေါ်ကဘယ်သူမှဆိုစစ်ဆေးနိုင်ကြောင်းမှရှင်းပြခဲ့ပါတယ်အဲ့ဒီဗီဒီယိုနဲ့ရှင်းပြလာခဲ့ပြီးတဲ့နောက်မှာတော့သူ့ကိုကြောက်ချခဲ့တဲ့ဒေါ်ဆန်အင်တာနက်ကနေလုံးဝပျောက်ကွယ်သွားခဲ့ပါနောက်ဆုံးမှာတော့သူ့ကိုအားပေးခဲ့တဲ့ပရိသတ်တွေရဲ့ယုံကြည်မှုကိုအပြည့်အဝပြန်လည်ရရှိခဲ့ပြီးသူ့ရဲ့ content creator တက်တန်းတစ်ချောင်းအကြီးမားဆုံးခက်ခဲကိုအောင်မြင်စွာကျော်လွှားနိုင်ခဲ့ပါတယ်ဒီနေ့အချိန်မှာ Mr. B က subscriber တန်း900နီးပါးရှိနေပြီဖြစ်ပြီးအသက်တင်ရှမ်းတာမှုကအမေရိကန်ဒေါ်လာ1ဘီလီယံထိရှိပါတယ်သူဟာ Amazon Prime နဲ့ဒေါ်လာတန်း100နဲ့ရှိုးတစ်ခုလည်းဖန်တီးပြီးပါပြီပြီးတော့သူဟာကျွန်တော်တို့လို YouTube ကိုစိတ်ဝင်စားပြီး content creator ကောင်းတစ်ယောက်ဖြစ်ဖို့အိမ်မက်ရှိသူတွေအတွက်တော့အတူခိုးကြရတယ်မကုန်နဲ့စံပြတစ်ယောက်အနေနဲ့ရှိနေပြီးအားကြီးတစ်ခွက်လိုအမြဲတမ်းတွန်းအားပေးနေတယ်ဆိုတာငြင်းလို့မရပါဘူးအဲ့ဒီထဲကမှလှုံ့ဆော်မှုရှိဆုံးအပိုင်းကတော့ဒီနေ့ကမ္ဘာနံပါတ်1ဖြစ်နေတဲ့ YouTuber တယောက်ကအရင်ကလူအများရှိမှစကားတော့ရဲရဲမပြောရဲတဲ့သူတယောက်ကနေစူးစမ်းပြခဲ့တာပါဖုန်းအဆုပ်လေးနဲ့စခဲ့တဲ့ကောင်လေးတယောက်သူ့ကိုမွေးထားတဲ့မိခင်ကတော့အယုံကြည်မရှိလို့အိမ်ပေါ်ကဆင်းခိုင်းခဲ့တဲ့သူတယောက်ယူချင်းစရာကောင်းတဲ့contentတွေဖန်တီးခဲ့လို့လူအများဝိုင်းဆဲတာခံခဲ့ရတဲ့သူတယောက်ဟာသူယုံကြည်တဲ့ဝါသနာကိုအသေးလဲစူးစမ်းခဲ့တာကြောင့်ဒီနေ့ချိန်မှာလူတန်းပေါင်းများစွာရဲ့လေးစားအားကျခြင်းကိုခံနေရပါပြီစူးစမ်းမှုကိုယုံကြည်ပါတာထွက်တဲ့ရှည်လန်းတိုင်းကိုအားထဲပါတနေ့မဟုတ်တနေ့တော့ကျွန်တော်တို့ကကိုယ်တတ်မှတ်ထားတဲ့ပန်းနိုင်ကိုရောက်မှာပါ